စက္ကလီးကတော့တူဂျူကအေးဆွဲဟိုတယ်တစ်ခုစီဆိုင်ကစည်းလာနေခဲ့တဲ့အမျိုးသမီးတစ်ယောက်ကိုပြသရမှာစတင်ထားပါပြီ။သူမရဲ့လက်ထဲမှာဆန်တော့အထုပ်တထုပ်လေးပါနေခဲ့ပြီးဒီအထုပ်ကဘုံမြုပ်ထားတဲ့ကိတ်တလုံးပဲဖြစ်ပါပါတယ်။ဆိုင်ကနေပြန်မထွက်ခွာခင်ဟိုတယ်အခန်းတစ်ခုမှာသူမအေဒီကိတ်ကိုຖားခဲ့ပြီးတော့ပေါက်ကွဲမှုဖြစ်စေခဲ့ပါလိ။အေဒီနာမှာတော့ဟောင်ကောင်ကိုပြောင်းလဲပြသလိုက်ပြီးအပီပီဆိုင်ရာရေအရှားရှိဟောင်၂ယောက်ဖြစ်တဲ့လီဆမ်နဲ့အာယုတို့ကဖိုက်တာတစ်ယောက်အတွေ့ဘော်ဒီကတ်တွေအဖြစ်အလလုံနေကြပါလိ။ ဖိုက်တာကပြိုင်ပွဲပြီးတရင်စာရှင်းလင်းပွဲတစ်ခုကိုကျင်းပနေခဲ့ပြီးတော့တရင်ထောက်တစ်ယောက်ကသူ့သူ့ရဲ့နောက်ဆုံးအနိုင်ယူခဲ့တဲ့ပြိုင်ဖက်အပေါ်မှာမလေးမဆပြုတ်တယ်လို့ဆွဆွေးခဲ့ပါလေ။တရင်ထောက်ရဲ့ဆွဆွေးချက်ကြောင့်ဒေါရအဖြစ်သွားလေကဖိုက်တာကလည်းသူ့မကိုနာကျင်အောင်လှုပ်လိုက်ပြီးဖျော်ဖြေရေးဖြစ်စေကုန်ပါလေ။ယိုကအိတ်မောကြနိုင်ခဲ့တဲ့ပါတနာဆမ်ကိုချက်ချင်းဆက်တွေ့ကအော်အောင်းတောင်းနေဖြစ်နေတာကိုလာရောက်ကူထိန်ပေးဖို့ခေါ်ဆိုရပါလေ။ဖိုက်တာတရင်ထောက်ကိုလက်သီးနဲ့ထိုးရုံနဲ့အချိန်မှာပဲဆမ်ကတရင်စာရှင်းလင်းပွဲခန်းကိုရောက်ရှိလာပါလေ။ ဒါပေမဲ့ Sam က노တော်က်ဖြစ်နေခေတာကြောင့်သူကကွယ်ပြရမဲ့ fighter ကိုသူကိုင်းကပဲချန်ပေါ်ပြစ်ချလိုက်ပါလေ။ Sam ရဲ့အမားက YoGo တကယ်စိတ်တို့သွားစီခဲ့ပြီးတော့ Sam ရဲ့ခေါင်းကိုလက်တီးနဲ့ရိုက်ပြတဲ့အဖြစ်ဖြစ်ပါလေ။ဒါပေမဲ့အရန်နောက်ကျသွားခဲ့ပါပြီ။သူတို့နှစ်ယောက်စလုံးကတေလောက်တဲ့အမားတစ်ခုကြောင့်အလို့အထုတ်ခံလိုက်ရပါလေ။ရက်အနေငယ်ကြတဲ့အထိ YoHa さんအပေါ်ဒေါရမပြေနိုင်သေးပြီပဲ။ Sam ကတော့တကယ်ပါကို့မှာ queue မဆိုင်သလိုမျိုးပဲပုံမှန်ပဲတုံပြနေခဲ့ပါလေ။သူတို့ကာမောင်းတွန်းနေစဉ်အတွင်း YoSi ကို Sam ဆိုတဲ့အမျိုးသားစီကဖုန်းဝင်လာခဲ့ပြီးသူကိုင်းရပြ body cut လို့ပေး တို့အလုတ်ကန်လန်းလာတာပဲဖြစ်ပါလိမ့်မယ် ယူနေဆန်တို့ကလေဆမ်စွေ client ရဲ့တွေ့ဖို့ကိုရီးယားအင်ချွန်းကဟိုတယ် AC ကိုတွောက်ရောက်ခဲ့ကြပါလေ client ရရောက်လာဖို့ရိုဆမ်နဲ့ဆမ်တို့စကားပြောရင်စောင့်နေကြစဉ်အဲ့ဒီ client ရောက်ကပဲအခန်းနံပါတ်2003ကိုဝင်ခဲ့ရံဆမ်စီကို message ပို့လာခဲ့ပါလေဒါပေမဲ့သူတို့ရဲ့အထဲကိုရောက်ကြတဲ့အချိန်မှာပဲဆမ်ရဲ့ client စီကနေဖုန်းဝင်လာခဲ့ပြီးတော့အခန်းနံပါတ်2003ကိုလာပါလို့သူက message မပို့ထားတဲ့အကြောင်းပြောလိုက်တဲ့အခါမှာတော့အံ့အားသင့်ကုန်ရပါလေဒီစုံတယောက်ကသူတို့အတူယောက်ကိုထောင်ချောက်ဆင်နေခဲ့ပါပြီ client ကအဲ့ဒီအခန်းထဲမှာကိမှုဘူးတပူရှိနေမိတယ် တော့ချက်ချင်းပဲထွက်ခဲ့တော့ဗိုလ်ဆမ်ကိုပြောပါရီကိတ်မုတ်အဲထဲမှာရှိတဲ့ဘုံဟာပောက်ကွဲတော့မှကြောင့်ဖြစ်ပါရီအခန်းနပ်ပတ်1300မှာဆင်းတော့ကိတ်မုတ်အတေရှာရှိနေခဲ့ပြီးယူကတဝက်ကြောင်စားလိုက်တည်ပါရီအချိန်ဖြုံးမနေတော့ပဲနဲ့ဆမ်ကဆမ်ရဲ့ယူကိုပြန်ကြတော့ဖို့ချက်ချင်းပြော်ပါရီဒါပေမဲ့သူတို့ကားပါကင်မှာရောက်နေစဉ်လူတစ်ဖွဲ့ရဲ့တိုက်ခိုက်ခြင်းကိုခံရလိုက်ပြီးတော့ဆမ်ပြန်ပြီးဆွဲခံလိုက်ရပါရီယူနဲ့ဆမ်တို့ကလည်းငြိမ်မနေကြပဲနဲ့ပြန်ပြီးဆွဲသမားတွေကကားနောက်ကိုလိုက်ကြပါရီဒီအတွင်းမှာပဲနောက်ဆုံးဟိုတယ် AG ကပောက်ကွဲတော့တော့ကိုသူတို့ကမြင်လိုက်ရပါရီကိတ်ထဲမှာရှိတဲ့ ဘုံဟာအချိန်ပြည့်လို့ပောက်သွားခဲ့ပါပြီ။ရုပ်တရက်ကာနီဒစီနဲ့အမျိုးသမီးနှစ်ယောက်ပေါ်လာခဲ့ပြီးတော့ဒီမားတို့ကလည်းပြန်ပြီးဆွဲသူရဲ့နောက်လိုက်နေကြတာပါ။ Wonder Woman ကလည်းတိကျတဲ့ကာမောက်နေသူအမျိုးသမီးကိတ်တီကကိုခံပီယာကျွမ်းကျင်သူတူတူဖြစ်ပါလေ။ဘေးကနေထိုင်လိုက်လာလဲတူကတော့ဟာကာမလေးစွန့်ပဲဖြစ်ပါလေ။ဒီမားတို့ဟာဘုံခွဲမှုအတော့တာဝန်ရှိနေတဲ့အစံဖက်သမားတွေကိုဖမ်းဆီးဖို့မရှင်ရရှိထားတဲ့ဈေးစားတွေပဲဖြစ်ပါလေ။ Sam ကဒီမားတို့အတွေ့အဖို့တန်တည်င်းပေးတယောက်ဖြစ်တာကြောင့် သူမတို့ဆမ်ကိုပြန်လို့ရှင်နေခဲ့တာပါဒီအတွက်ကြားတဲ့ကဆမ်နဲ့ယိုကိုရှင်းထုတ်ပစ်ဖို့တောင်းသူတို့ကတွတ်မနေပါဘူးခဏကြာလိုက်ပြီးတော့ဆမ်တို့ကပြန်ပြီးဆွဲသမားတွေရဲ့ကားကိုတားနိုင်လိုက်ကြပါလေဒါပေမဲ့ဆမ်ကိုကဲဖို့စိတ်ခိုင်းမှနေသေးဖြစ်တဲ့ KT နဲ့တော့သူတို့ឯကယဉ်ဆိုင်ကြရပါလေသူတို့နှစ်ဖက်ကတိုက်ခိုက်ကြပြီးတော့ပြန်ပြီးဆွဲသမားတွေကိုထွက်ပြေးဖို့အခွင့်အရေးရတော့ရှိခဲ့ပါလေဆမ်ကသူတို့ရဲ့နောက်ကိုလိုက်ပြီးပြေးမယ်လေ မမျော်လင့်ထားပဲသူပြန်ပြေးဆွဲသူတွေရဲ့ကာနာရှိကတောတဲ့အချိန်မှာယုတ်တရကားပေါက်ကွဲသွားပြီးတော့ဆမ်အပါအဝင်ကားထဲမှာရှိတဲ့လူအိုင်းဟာအသက်ဆုံးရှုံးသွားခဲ့ရပါလိ။ဆမ်ကရောပေါက်ကွဲမှုကြောင့်နောက်လန်ကျသွားခဲ့ပြီးဒိတိလက်သွားခဲ့ပါလိ။ယုတ်ကလည်းကေတီယက်နဲ့စီဒတ်ဘီရှင်းကိုခံလိုက်ရပြီးတော့ဒိတိမိလဲသွားခဲ့ပါလိ။ဆမ်နဲ့ယုတ်ကအတူအတုတ်ခံတားရလျက်ကေတီယက်ဌာနချုပ်မှာပြန်ပြီးတော့နိုးလာခဲ့ပါလိ။တရရဲ့အရှိမှာအမျိုးသမီးတစ်ယောက်ရှိလို့နေခဲ့ပြီးတော့ကေတီယက်လက်ထောက်လူတန်ပေါင်းကိုလည်းတွေ့နေရပါလိ။ သူမတို့ကသူမတို့ရဲ့မစ်ရှင်နဲ့ပြတ်မှတ်ထားတဲ့အကျန်းဖက်သူမတို့ရဲ့သတင်းအချက်အလက်တွေကိုဘယ်လိုမျိုးရအောင်လုထားတဲ့အချိန်ဆမ်နဲ့ယိုကိုရှင်းပြပါရစ်သတင်းပေးဆမ်ကအခုသိဆုံးသွားရပြီဖြစ်ကအမျိုးသားနှစ်ယောက်ကအရေးအယာရှိဟောင်းရွှေစွာကိုတိလိယကိတ်တီနဲ့ဆုံကအကျန်းဖက်သူမတို့ကိုဖမ်းဆီးဖို့အလုပ်တွဲလုပ်ကြရန်သူတို့ကိုဖိတ်ခေါ်ပါရစ်ဆမ်နဲ့ယိုကလည်းတခြားရွှေရှည်ဆရာမရှိတော့ဘဲနဲ့ကံလဲ့ချက်ကိုလက်ခံလိုက်ပါရစ်တီပီမာပေါက်ကွယ်မှုမဖြစ်ခင်က CCTV မှတန်းကိုပြသခဲ့ပြီးသူရဲပုံတွေကပုံဝင်နေခဲ့ကအခု9ရောက်ဆုံးကတရားဝင်တန်တရားရှိသူတွေဖြစ်သွားကြတယ် တို့ရေကအစည်းအဝေးထိုင်ကြပြီးတော့ပြည်မစီဥတီပေးနေခဲ့တဲ့ဒဲလွန်စားတွေကိုစုစီပါရည်ဒဲလွန်စားတခုကတော့ဘုံပြုတ်လို့သူဒုမူပဟာအခုထိုင်းမှာရောက်နေတယ်ဆိုတာပဲဖြစ်ပါရည်ဒါအပြင်ဆမ်မတိခင်သူဟာထိုင်းကစီဖွန်ကိုတွေ့ရှင်တဲ့အကြောင်းပြောခဲ့တာလေဆမ်နဲ့ယူရိုမမ်းမီလိုက်ပါရည်ဒီဒဲလွန်စားတစ်ချက်ကိုအခြေခံလျက်တို့ငါးယောက်ကလည်းဂိတ်တီးယပရိုက်ဗိတ်လေယင်နဲ့ထိုင်းကိုပြန်တန်းလာကြပါရည်ဘန်ကောက်ကိုရောက်တဲ့အခါမှာတော့ အံပွေအချက်အချက်ကိုရှားရတဲ့အထိရှားပွေမှုပြုလုပ်ကြပါရစ်တကယ်တော့စီဖုန်းဆိုရကားလူနာမည်မဟုတ်ဘဲနဲ့စာတောက်ဆိုင်တစာရဲ့နာမည်ဖြစ်နေကြပါရစ်စာတောက်ဆိုင်အောင်မှဆိုတော့ခန်းသားစွာတည်ရှိနေတဲ့ဟိုတယ်အရှိပါရစ် ဟိုတယ် A ကနိုင်ငံွေအများကြီးမှဟိုတယ်ခွဲတွေရှိပါတယ်။ဘန်ကောက်မှာရှိတဲ့ဟိုတယ် A ဟာနောက်ဆုံးဘုန်းဖောက်ခွဲရရဲ့ပြတ်မှတ်ပြေးရမယ်လို့သူတို့ကယုံကြည်ပါတယ်။ဒါကြောင့်ဟိုတယ် A ရဲ့ CCTV ကိုစုံကလယ်ချက်ချင်းပဲဟားလိုက်ပါတယ်။ရုပ်တရက် CCTV မှာတန်တရာရှိဖွဲ့အပြူမူရင်းနဲ့အမျိုးသားတယောက်ကိုတရိပ်ထားမိလိုက်ကြပါတယ်။အဲ့ဒီလူကတော့ဒူးမူပါပဲဖြစ်ပါတယ်။ ဆမ်နဲ့ကေတီတို့ကငကြိမ်သွေးမဏိတော်ပဲနဲ့ဒူမူပါရဲ့အခမ်းစီကိုထွက်ခွာကြပါလိမ့်ဒူမူပါကလည်းသူတို့ရုတ်တရက်ကြီးတွေ့ရခန်းချေရောက်လာကြတာကြောင့်တကွက်ကုပဲလို့တိလိုက်ရပါလိမ့်သူကအခမ်းတဲ့ပြေးဝင်ပြီးတော့တကားတော့ချလိုက်တကားနောက်ကနေညော့ကိုပစ်ခတ်ပါလိမ့်ခဏကြာပြီးမှတော့ဆမ်နဲ့ကေတီတို့ကအခမ်းတဲ့ကိုဝင်းနိုင်လိုက်ကြပြီးအမျိုးသားအယောက်လက်နဲ့မပါပဲနဲ့လူရှင်းရှင်းတိုက်ပါလိမ့်နောက်ဆုံးမှာတော့ဆမ်ကဒူမူပါကိုအနိုင်ယူကာအခမ်းတဲ့မှာကိမုတ်ဘူးပောင်းများစွာကိုတွစ်ရှိခဲ့ပါလိမ့် သူကတူမူပါကကိုဓာတ်ရိုက်မင်းများစစ်စေးကတချို့တော့အရာတွေပေါလင်တိမြင့်လာခဲ့ပါလိမ့်တကယ်တော့တူမူပါကအစနဲ့ယိုကိုရုကိုအကာအွယ်ပေးရန်ကံလန်းခဲတဲ့စံပြကလိုင်းရပဲဖြစ်နေခဲ့ပါလိမ့် သူကအချမ်းဖက်သမားရိကဘုံကိုအတင်းလှောက်ခိုင်းပြီးတော့မလုပ်ဘူးဆိုရင်သူ့ရဲ့ချစ်သူကိုရန်ပြုတ်မယ်လို့ခြိမ်းခြောက်ထားတာပဲဖြစ်ပါりဒူမူပါကအဲ့ဒီအချမ်းဖက်သမားရိကိုရဲတိုက်ဖို့ရည်ရွယ်ထားတာဖြစ်တဲ့အတွက်သူ့ရဲ့ bodyguard လောက်ပြီးဖို့ဆမ်နဲ့ယိုးကိုငားလိုက်တာလည်းဖြစ်ပါりဆမ်ပဲတူးစွာကိုတိရှိလျဒူမူပါကဟော့တဲ့အတွင်းမှာဘုံပောက်တော့မှဖြစ်တာကြောင့်ဆမ်နဲ့ဂိတ်တီကိုချက်ချင်းထွက်တော်တော့ရန်တိုက်တော့ပါတယ် သူကဒီဘုံဖောက်ခွဲမှုတွေရဲ့နောက်ကွယ်ကလက်တဲ့ဟာ FFG ရဲ့အထူးနည်းပြအမေပါလို့အသိပေးခဲ့ပါရီ။ဒါပေမဲ့မိကိုပေးမရှာဖွရမှလဲဆိုတာသူမပြောနိုင်ခင်မှာပဲသူ့ရဲ့လေဘေးမှာအကြမ်းဖက်သမားတွေတတ်ထားတဲ့လေပတ်ကပောက်ခွဲတော့မှဲဆိုတော့ကိုဒရီသာမိပြီးပြေးထွက်သွားခဲ့ကချက်ချင်းဆိုသူလိုပဲဘုံကလည်းပောက်ခွဲလဲအမျိုးသားတိ송သွားရပါရီ။ GT ကသူတို့ရထားတဲ့အဖြစ်ကိုမကြေနက်သေးဘဲနဲ့အခန်းထဲမှာတခြားအဖို့အချက်လက်တွေကိုရှာရှင်းနေပါရီ။ ဒါပ <committee> ေမ ok ဲ့ဆံကတော့အခန်းထဲမှာရှိတဲ့ဘုံဟာပေါက်ကွဲတော့မှဖြစ်တဲ့အတွက်သူတို့မှအချိန်မရှိတော့ဘူးဆိုတော့ကိုတီးပါရင်ဒါကြောင့်သူသူမကိုဆွဲပြီးတော့ဘုံမကွဲခင်တတိကလေးမှပတင်းပေါက်ကနေခုန်ချပါလိမ့်အောက်ဦးထိတ်အလွားကနေခုန်ချခဲ့ကြပေမဲ့ကံကောင်းစွာနဲ့ညရောက်သားကရေကူးကန်ထဲမှကျသွားပါလိမ့် တဝေအာလုံးဖြစ်ပျက်နေတဲ့အချိန်လက်ထဲမှာဘုန်းစနတ်တန်ကိုခိုင်းထားခဲ့တဲ့အမျိုးသားတယောက်ကခလလန်းတဲ့နေရာကနေဟိုတယ် A ကိုစောင့်ကြည့်လေ့လာနေတာတွေ့နေပါလိမ့်။အချိန်တစ်ခုကြာပြီးအနောက်ဆွန်ကမေရဲ့အချက်လက်တွေကိုစတင်ရှာဖွေတွေ့ပါရီ။တကယ်တော့သူမဟာအကျန်းဖက်ခေါင်းဆောင်ရဲ့ညာလက်ရုံပဲဖြစ်ပါရီ။ပို့ပြီးတော့အော့ဖို့ကောင်းတာကသူမကဟိုတယ် A မှာအလုပ်လုပ်ပါရီ။မေဟာကျေကျွန်းပေါ်ကဟိုတယ် A ကိုတွားရောက်အောင်မယ်လို့လဲဆွန်တရေရရှိထားပါရီ။ဒီလိုနဲ့သူတို့ကကျေကျွန်းစီကိုပြန်တန်းလာကြပါရီ။ စကາມဆာက <py> ိတ်ဒီရဲ့လေယာဉ်မှာအထူးကန်းတကန်ရှိနေပြီးတော့အဲ့ဒီနေရာမှာជីကာချက်ကတ်တွေဘုံးတွေဖြေ့ထားတဲ့ hair spray ဝင်တဲ့လက်စည်တနတ်တွေလိုမျိုး mission အတွင်းသူတို့ကိုကူညီပေးနိုင်တဲ့လက်နတ်အမျိုးမျိုးနဲ့အထူးအက ्रिया တွေကပြည့်နေခဲ့ပါတယ်အဲ့ဒီနောက်မှာတော့အချက်လက်ရှာဖွေမှုဆက်လုပ်ပါတယ်သူတို့ငားယောက်ကနဖွဲခွဲလိုက်ပြီးတော့အလုလုကြပါတယ်ဆွန်နဲ့ဘာအိုတို့က hotel ego တွားရောက်ဆစ်ဆီးပြီးတော့ဆမ်ကိတ်ဒီနဲ့ယူရိုကတော့တန်တရားရှိဖွဲ့အစအဦးတစ်ခုကိုတွားရောက်တဲ့မိကိုစပိုင်လောက်ကြပါတယ် အဲ့ဒီအစောက်အူးကသူတို့ရဲ့ဘုံလောင်းနဲ့အစောက်အူးတစ်ခုဖြစ်ပါလေ။ဒါကြောင့်မေးထွက်သွားပြီးတဲ့အခါမှာတော့သူတို့တောရောက်ကလည်းအဲ့ဒီမှာတာဝန်ချနေခဲ့တဲ့မေးရတပဲ့ယမ်ချမ်ကိုချက်ချင်းပဲတောရောက်မေးများဆစ်စေပါလေ။ဒါပေမဲ့ဒီအစောက်အူးမှာသူတိရောက်သေးပဲရှိတာမဟုတ်ပါဘူး။အခန်းအဆုံးကပိတ်ထားတဲ့တက္ခာကြီးကိုယမ်ဖြင်းချလိုက်ပြီးကတော့ဓာစင်နဲ့ရှိတဲ့အပေါင်းပါတွေကိုပြတာခဲ့ပါလေ။ သူတို့အားလုံးဟာဆမ်တို့ကိုတိုက်ခိုက်ဖို့အစီအသင့်ဖြစ်နေကြပြီးရှည်တက်လာကြပါလိမ့်။ဒါပေမဲ့လည်းဒီလူလိုက်တွေအားလုံးကကိတ်တီတယောက်ထဲကရောမရှင်းနိုင်ကြပါဘူး။သူမဟာအစားအုပ်မျက်နှာချက်အဖို့ကရေပန်းလေးကိုဖြန့်လိုက်ပြီးတော့သူတို့အားလုံးရေဆူသွားတဲ့အချိန်မှာမူမင်းစင်ယုံလောက်တာဖြစ်စေတဲ့တနတ်ကိုတုံးလျာယုနေဆန်အပါအဝင်အကောင်လုံးကိုတက်ပေးဖြစ်ပါလိမ့်။အဲ့ဒီမှာရှိတဲ့ဘုံလေးအကောင်လုံးကိုအောင်းမြဆောင်းနဲ့သင်းပိုက်လိုက်ပြနေတော့သူတို့ကယမ်ချမ်ကိုဌာနစီခေါ်တော့ကစစ်စစ်မြင်းများပါလိမ့်။ဒါပေမဲ့တိတ်မကြခင်မှာတွန်မီဆွဲပုံကတယောက်ရောက်လာပါလိမ့်။သူကတุกတူမကြသေးခင်ကဘုံဖောက်ခွဲမှုအတွေ့အော်တာဝန်ရှိ ကျန်폐သမားဘာလို့ EC စွာနဲ့မိတ်ဆက်လိုက်ပြီးတော့နောက်ခွဲမဲ့အစီအစဉ်ကိုတော့ဖွင့်ရလိုက်တိမီကလည်းတယောက်တည်းလာခိတာမဟုတ်ပါဘူးခဏကြာမှတော့အမေနဲ့သူမရဲ့လူတချို့ဝင်လာခဲ့ပြီးဆွန်ကိုဖမ်းဆီးထားတဲ့အကြောင်းပြသပါတယ်ဒီအတွက်ကြောင့်တူမီဟာအပေးရုံတစ်ခုလှုပ်ပါရီ GT တို့ဆွန်ကိုလွတ်ပြီးဆေးရှင်တယ်ဆိုတော့ယမ်ရှမ်နဲ့ခိုးယူသွားတဲ့ဘုံလီကိုပြန်ပေးရမှာဖြစ်ပါရီအဲ့ဒီနောက်စက်ခန်းကလည်းပြောင်းလဲသွားခဲ့ပြီး ကေတီကစုံကိုကယ်ဖို့တယောက်တည်းဟိုတယ်အေကိုလိုက်သွားပါတယ်ဒါပေမဲ့တူမီဟာနောက်ထပ်အပေးຢູ່ကိုထပ်ပြီးတော့တောင်းဆိုပါတယ်တူမကစုံကိုလွတ်ပြီးစီရှင်နေစွင်တော့အဆိတ်ရှိစည်းတလုံးကိုမြှို့ချရမှာဖြစ်ပါတယ်တူမီကယမ်ချမ်ကိုစန်းတက်ခံလို့စီခဲ့ပြီးတူမဘာလို့ပြစ်နေလဲဆိုတော့ကိုတယုတ်ပြပါတယ်သူကယမ်ချမ်ကိုစည်းလုံးနှလုံးပြတာပါတယ်စေးနီကတော့အဆိတ်ရှိပြီးစေးပြကတော့ဖြည့်စေးဖြစ်ပါတယ်အဲ့ဒီနောက်တူမီကစည်းလုံးကိုအတင်းတိုက်ပြီးတော့ဖြည့်စည်းကိုတော့အဆောက်အအပေါ်ကနေအောက်ကိုပြစ်ချပါတယ် ညမှ şam အသက်ဆက်ရှင်တီးရှင်နေစွင်တော့စီးပြားကိုအမြန်ရှာဖွေရမှာဖြစ်ပါပြီးဒီအချင်းဟိုတယ်အပြင်ဖက်မှာဆမ်နဲ့ယူရိုကလိုအပ်အတန်ဖန်ကြြယာကနေတဆင့်တူမီနဲ့ကက်တီတို့ဈာကစကားဝိုင်းကိုနားထောင်ပါပြီးကိတ်တီအတွက်အချင်းနေပို့ဆူလာနေပြီးစွာကိုတည်လျာဆမ်ကသူမနောက်အထက်လိုက်ဝင်ဖို့ဆုံးဖြတ်ပါပြီးသူအထက်ကိုဝင်သွားပြီးလေးမှာပဲအပေါကနေတဆုံးတရာကြားလာခဲ့ပြီးရိုးရက်ခေါင်းကိုလာထိပ်ပါပြီးအဲ့ဒီအရာကတူမီထားလိုက်တဲ့စီးပြားလုံးဖြစ်နေခဲ့ပါပြီး ကေတီကလည်းအခုဈေးနီကိုတောင်းနေခဲ့ပါပြီ။အရှိကလိုပဲတုံမီကဟိုတယ်အပေါ်ကနေစီးပြားကိုပြစ်ချပါပါတယ်။ဒါပေမဲ့ဆမ်ကစီးပြားလုံးကိုယူကာရောက်လလာခဲ့တာကြောင့်သူမရန်ချမ်းလို့ပြေးဆရာမလိုလိုက်ပါဘူး။ကေတီကိုစီးပြားပေးပြီးတာနောက်ဆွန်ကိုတွားရှာစီခဲ့ကတုံမီရဲ့လူတွေကိုသူကထိမ့်ထားပါတယ်။အားမများတဲ့တိုက်ပွဲကတိတ်အကြာကြီးမရင်ဆိုင်လိုက်ရပါဘူး။ယိုကတနတ်တလက်နဲ့ဝင်လာပြီးတော့သူတို့ကိုဟိုတယ်ကပြေးဖို့အခွင့်ရေးရစေခဲ့ပါလိမ့်။ကေတီဆွန်ကိုရှာတွေ့နိုင်ခဲ့ပြီးတော့ကားနဲ့ခေါ်ထုတ်သွားပါလိမ့်။အဲဒါဆိုရင်တော့တုံမီကဆွန်ရဲ့လယ်ဘေးမှာလေပတ်ပတ်ဖေးထားပြီးတော့ကေတီ ဒါကလေဒါကိုမှချုပ်ပြတတ်ပါဘူးတော်မီကဒီမတို့အနောက်လိုက်လာပြနေကြတော့ကိတ်တီအချင်းတင်မောင်းခရပါလေအကွာအဝေးတစ်ခုအထိတို့ရှင်နီးနေမယ်ဆိုတော့တော်မီဟာဆွန်ရက်လေပင်ကဘုံကိုဖောက်ခွဲပြစ်နိုင်ပါလိလိုက်တန်းပြေးတန်းကဆက်လက်ဖြစ်နေခဲ့ပြီးတော့နောက်ဆုံးမှာတဖက်ဦးတီဖက်ကန်နေဆမ်ပေါ်လာခဲ့ကကိတ်တီကိုစပရီးမှုတပူပေးပါလေပြည်အောင်တော်မီကိုလမ်းပိတ်ဖို့ဆမ်တွေ့ရကားကိုလမ်းလဲခေါက်တက်တဲမှာနေရချပါလေဒါပေမဲ့တော်မီရကားကိုမောင်းနေတဲ့မိကဒါဝေကိုခုမှဆိုင်ပါဘူးတူမကအချင်းကိုတိုးပြီးတော့ဆမ်ရက်ကားကိုကျွန့်လိုက်သွားတဲ့အထိတိုက်ချပြဖြစ်ပါလေ ဒီမှာကိုမလွတ်သွားစီရှင်လေကတုံမီကားပေါကနဲ့စင်းကပြင်းကနဲ့ဘုံစနက်တန်ကိုထတ်တလေလေနေပါရင်ခဏကြာပြီးတော့ခက်လက်လမ်းမှာပောက်ကွဲမှုကြီးဖြစ်သွားတာကိုမြင်လေ။သူကကြိတ်တီနဲ့ဆွမ်တို့ကိုတပြက်နဲ့ထဲတတ်နိုင်လိုက်ပြီးလို့ထင်ကအောင်နိုင်ပြုံးပြနေခဲ့ပါလေ။ဒါပဲမဲ့သူ့အထင်မှားနေခဲ့ပါပြီ။ 케이티네손도카အသက်ရှင်လာရှိနေသေးဖြစ်ပါတယ်ပောက်ွဲမှုဟာဆွန်မြတ်လေပင်ကမဟုတ်ဘဲနဲ့ဆမ်케이တီကိုပြီးခဲ့တဲ့စပရေးဘူးဖြစ်ပါတယ်ကေတီလေမြတ်ပေါကဘုံးထည့်ထားတဲ့ဟယ်စပရေးလေးပဲဖြစ်ပါတယ်အဲ့ဒီနောက်ဟိုတယ်ရဲ့ဒရိုင်တာစီတွားရောက်တဲ့တုံမိကိုပြောင်းလဲပြသပေးပါတယ်ဒီနေရာမှာဆိုတော့တုံမိဟာဘာကြောင့်ဒီလိုဝေလုံနေရတာလဲဆိုတဲ့အကြောင်းရင်းကပေါ်လာပါတယ် တုန်မီကဟိုတယ်ပိုင်ရှင်ရဲ့သားပဲဖြစ်ပါလိမ့်။ဒါပေမဲ့အကြောင်းရင်းတစ်ခုကြောင့်သူဟာအဖေကိုတကယ်မုံပါရီ။ပထမဆုံးတစ်ချက်အနေနဲ့အဖေကဟိုတယ်အသစ်တစ်ခုဖွင့်ပွဲကိုတက်ရောက်ဖို့အတွက်နဲ့အမေသေးလူမျိုးပါဖြစ်နေတာကိုຖ້າခဲရတဲ့အနေလုံးသားရှိတာကြောင့်ဖြစ်ပါလိမ့်။ ဒုတိယတစ်ခုကတော့အမေကွယ်လွန်တော့အပြီးမှာအဖေကသူ့အစားတခြားလူတယောက်ကိုဒရိုက်တာရာထူးလွှဲပြောင်းပေးခဲ့ပြီးတော့သူ့ရဲ့နေလုံးသားကိုပို့လို့နှာကျင်စေပါတယ်။ဒါကြောင့်သူဟာသူ့ရဲ့အဖေပိုင်တပြောက်ဟိုတယ်တွေကိုဖောက်ခွဲဖို့စုံဖြတ်ခဲ့ပါတယ်။ကံဆိုးဆိုးနဲ့ပဲတစ်ဖက်ကဆန်တဲ့အဖွဲ့ကလေးတုံမီရအားထုတ်မှုတွေကိုဟန့်တားနေတာဝင်အရရက်သွားဥမမဟုတ်ကြပါဘူး။သူတို့အဖွဲ့ပြန်လည်ပေါင်းစည်းကြပြီးတော့ Jeju ကျွန်းအပေါ်ကဟိုတယ်ေဖောက်ခွဲမှခံရအောင်တားမြစ်ဖို့အစီအစဉ်တွေကိုတီချာချမှတ်ပါတယ်။သူတို့ကစုံပြအကူအညီနဲ့ဘုံကိုရှာဖို့ဟိုတယ်ကတုံမီအခန်းကိုဝင်ရပါတယ်။ ဆုံဟာဌာနချုပ်ကနေဟိုတယ်ရဲ့လုံခြုံစနစ်ကိုဟက်ဝင်ပေးပါလေ။ရှာနေတဲ့ဘုံတွေကိုတွေ့ပြီးတဲ့အခါမှာတော့သူတို့ကဟိုတယ်ခေါင်မိုးထပ်ကိုယူသွားပါလေ။ဒါပေမဲ့သူတို့ရဲ့အစီအစဉ်ဟာချောချောမွေ့မွေ့တော့မဖြစ်တော့ပါဘူး။တိုမီယာရုပ်တုရဲ့အဖွဲကိုဆက်သွဲ့ပြီးတော့သူတို့ဌာနမှဆုံကိုဒက်စကန်ဖန်တားပြီးပါပြီလို့အသိပေးပါလေ။ဒါတင်မလုံလောက်သေးဘဲနဲ့သူတို့ယူသွားတဲ့ဘုံတွေကိုပါဖောက်ခွဲပြစ်မယ်လို့သူကခြိမ်းခြောက်ပါလေ။ဒါပေမဲ့လည်းသူစနေတန်ကိုနှိပ်လိုက်ပြီးတာမှဘာမှဖြစ်မလာတာကြောင့်အော်အော်ဆူရပဲဖြစ်ပါလေ။တကယ်တော့ဆမ်နဲ့တခြားလူတွေကဒီလိုဖြစ်လာမဲဆိုတော့ကို ကြိုတင်ပြောလင့်ထားပြီးသားဖြစ်ပါတယ်သူတို့ကစွန်မြက်လေပတ်ကစင်ကနေလိုင်းတွေကိုဖြတ်စည်းပေးလိုက်မယ်အကြရတခုကိုတက်ဆင်ထားခဲ့ကြပါလိမ့်မယ် ပါလွေးနေတာလဲဆိုတော့ကိုတိုမီမသိခင်ဆန်ဘာအိုနဲ့ကိတ်တီတို့ကသူတို့ရဲ့ឋာနကိုပြောင်းပြေးပါလိ။ယိုဂတာဟိုတယ်မှာကြံခဲ့ပြီးတော့သူကသူ့ရဲ့မိတ်ဆွေလေးအကူကြီးနဲ့တခြားအစီအစဉ်တွေကိုလုပ်ဖို့ရှိပါလိ။သူ့ရဲ့မိတ်ဆွေလေးကတခြားသူမဟုတ်ဘဲနဲ့ယမ်ချမ်နဲ့လူမိုက်အဖွဲ့ဖြစ်ကသူတို့အလုံးကမီးအိမ်လေးကိုအတုံးပြုတ်ပြီးတော့ဘုန်းတွေလွတ်တင်ဖို့ပြင်ဆင်ပါလိ။အရှိမယမ်ချမ်အတက်အန်တရရှိနေပြီးတော့ဆေးပြားကတဲတန်လိုအပ်တဲ့အချိန်ကယိုကနဲ့သူတွေ့ထားတဲ့ဆေးပြားလုံးကိုသူ့အာပေးခဲ့တာဖြစ်ပါလိ။ အဒီအတင်ကလေးကသူတွေဟာမိတ်ဆွေတငယ်ချင်းတွေဖြစ်ခဲ့ကြပါလေဆမ်နဲ့အဖွဲဌာနချုပ်အရှိရောက်တဲ့အခါမှာတော့လူစုခွဲဖို့ဆုံးပြပါလေကိတ်တီနဲ့ဘာအိုတို့ကစုံကိုကယ်ဖို့တွားကြပြီးတော့ဆမ်ကတော့အရင်ဦးဆုံးမင်းနဲ့ရင်ဆိုင်ပါလေအခက်အကျဲတိတ်မရှိလိုက်ဘဲနဲ့သူကသူမကိုချိန်မုန်းခဲ့ပါလေ ဒါပေမဲ့ဆမ်ဌာနချုပ်ထဲဝင်လာတဲ့အခါမှာတော့တွန်မီဟာဆွန်ရက်လေပတ်ကကြိယာကိုဖျက်ဆီးထားပြီးပြီဆိုတာသိလိုက်ရပါပြီ။အခုဆိုတော့တို့အလုံးဟာအရှုံးပေးကြရပါပြီ။ဘုံကိုခွဲလိုက်ဖို့ကနေတာမြင့်နိုင်ဖို့တို့လုံနိုင်တာကဘာမှမရှိတော့ပါဘူး။ဒါအပြင်ဘာအိုကစီးနီလုံးကိုတောက်ထားရပါပြီ။ဘယ်အရာကမှသူကမတားနိုင်တာကြောင့် တုံမီကလည်းဘုံစနက်တန်ကိုဖြည့်လိုက်ပါလေဒါပေမဲ့သူမတိထားတာကတော့ဘုံလေးဟာကောင်းကင်ရန်ထက်မှဝဲပြတ်နေတဲ့ဆိုဘဲဖြစ်ပါလေဒါကြောင့်မို့တူပေါက်ခွဲပြီမဲ့လေဘယ်အရာကိုမှထိခိုက်ရရင်မရှိတော့ပါဘူးမိပင်ကလူတွေကတော့ဘုံလေးကနေအလွန်လှလွနဲ့မီရှူမီပန်းတွေဖြစ်လာတာကြောင့်သဘောရကြနေခဲ့ပါလေတုံမီကတော့ဒီမြင်ကွင်းကြောင့်စိတ်တုန်နေရပါပြီသူ့စီမှာဘာမှလုံးဆရာမကြန့်တော့တာကြောင့်ဘာအိုလွမ်းနေတဲ့ဆေးပြားကိုလွတ်ပြစ်လိုက်မယ်လို့ကြံရမရချင်းချောက်ပါလေကံကောင်းစွာနဲ့ပဲဆံတုံမီကိုအနားယူခဲ့ပြီးဆေးလုံးကိုယူနိုင်ကဘာအုပ်အ택ကိုကဲတင်ပေးခဲ့ပါလေ စက်ကားအဆုံးမှဆင်းတော့ samkiti yo စွနဲ့ဘအိုတို့မျောက်ဝင်ရုံးကပင်ကွင်းလေးကိုကဲပြီးဖို့မြေရှိတဲ့အစ်ကိုထန်းဆောင်နေကြတာတွေ့ရပါလိမ့်။ဒါပေမဲ့သူတို့ညာမျောက်ဝင်ရုံးမှာရောက်နေပြီးခါမှပင်ကွင်းလေးကတောင်းဝင်ရုံးမှာပဲရှိသေးစွာကိုတော့ပေါက်လိုက်ကြပြီးတော့အခက်တွေ့နေရပါလိမ့်။စက်ကားလေးကလည်းဒီမှာအဆုံးတက်သွားခဲ့ပါပြီ။ကြည့်ရှုပြီးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါ යි ခင်ဗျာ။